ဘုံကံရှိသူနဲ့ဘုံကံမရှိသူဟာဘယ်လိုမှရေဆက်မဆုံဘူးဆိုတာရှိနိုင်သလားဟုတ်တယ်ခုခေတ်လူတွေရေဆက်လို့ပြောကြတယ်နော်ရေဆက်လို့ပြောတယ်ဘုံကံမရှိတဲ့လူဟာရေဆက်ဆုံလို့မရဘူးတဲ့ဘုံကံချင်းဒါကွာနေလို့ရှိရင်ရေဆက်မဆုံဘူးအဲ့ဒါကိုတေနကအမတ်ကြီးကိုမေးတဲ့အခါကျတော့ဘုံကံရှိသူနဲ့ဘုံကံမရှိသူဟာတူတူပေါင်းဖက်မှုများရှိသလားလို့ဆိုတော့ဒီရေဆက်မဆုံဘူးသူဟာဥဒ္ဓမရဒေဝီကပြောတယ်သူအဖေကပေးစားလိုက်တော့လည်းပဲသူတို့နှစ်ယောက်ဟာဘုံကံချင်းမတူလို့ရေဆက်မဆုံဘူးဆိုတာကိုပြောတော့တေနကအမတ်ကြီးကိုမေးတဲ့အခါဒါမဖြစ်နိုင်ဘူးလို့ပြောသူကမရှိနိုင်ဘူးပေါ့မိဘပေးစားရဲ့တန်းနဲ့ဒီလိုဖြစ်တယ်ဆိုတော့လောကမှာမရှိနိုင်ဘူးဆိုတော့အဲ့ဒီမိဖုရားကသူ့အသက်ခံမှာတိတ်ကြောက်သွားတယ်တိတ်ကြောက်သွားတော့ဘုရင်ကြီးကတခြားပညာရှိတွေကိုငါမေးဦးမယ်ဆိုပြီးမဟောဒရာကိုခေါ်ပြီးတော့မေးတယ်ဒီလိုကိစ္စမျိုးဟာဖြစ်နိုင်သလားမဖြစ်နိုင်ဘူးလားလူတွေဟာတယောက်နဲ့တယောက်ဘုံကံချင်းမတူရင်ရေစက်မဆုံဘူးဆိုတာဖြစ်နိုင်သလားဆိုအဲ့ဒါဘုရင်ကြီးမေးတဲ့မေးခွန်းကဘာတော့ဆိုအဋ္ဌိတိယရူပဝတ္တိသာသသီလဝတ္တိတိယအမျိုးသမီးတယောက်ဟာယောဂလည်းအမတမချောတယ်ကိုချင်းစာရိတ္တအချင်းစာရိတ္တလည်းအလွန်ကောင်းတယ်ပုရိသောတံနာအိစေယဒါပေမဲ့ယောက်ျားတယောက်ကအဲ့ဒီအမျိုးသမီးကိုလုံးဝမချစ်နိုင်ဘူးနော်မခင်နိုင်ဘူးတတ္တဟာတိမောဒတာအဲ့ဒါမျိုးရှိတယ်ဆိုတာမင်းယုံကြည်သလားတဲ့လောကမှာရှိနိုင်သလားအမျိုးသမီးတယောက်ကဘာမှအပြစ်မရှိဘူးယုတ်လဲချောတယ်နော်ကိုချင်းတရားလည်းဓမ္မကောင်းတယ်ဒါပေမဲ့လို့သူ့ကိုနှစ်သက်တဲ့ယောက်ျားမရှိဘူးဆိုတာဒါယုံကြည်နိုင်သလားဆိုတော့မဟောဒရာဗဏိတကဖြေတယ်တတ္တဟာမိမဟာရာဇာသူယုံပါတယ်တဲ့လက်ခံတယ်တဲ့ပုရိသောဒုပဂောတိယယောက်ျားလှုပ်တဲ့ပုဂ္ဂိုလ်ကဘုံကံနေတဲ့လူဆိုလို့ရှိရင်ဘုံကံကြီးမားတဲ့အမျိုးသမီးကိုစိတ်ဝင်စားမှုတဲ့ဒါရေစက်မဆုံဘူးလို့ပြောမှာပမာလို့တော့နော်ရေစက်မဆုံဘူးတဲ့မဆုံနိုင်ဘူးတဲ့တရားတိရိစကာလကဏိစနာသမေတိကုရသနာလောကမှာတဲ့ဂုံကျက်တွေရှိတဲ့ပုဂ္ဂိုလ်နဲ့ဂုံကျက်တွေရုပ်တဲ့ပုဂ္ဂိုလ်ဟာဘယ်သောအခါမှပေါင်းစည်းမိခြင်းမရှိနိုင်ပါဘူးတဲ့ဒါလူတဘာဝပါပဲလို့ဘုရားလောင်းကတော့ရှိနိုင်တယ်ဆိုတာကိုထောက်ခံပြီးတော့ပြောကြားလိုက်တဲ့အခါမှာဥဒ္ဓမရဒေဝီကအသက်ချမ်းသာရသွားတယ်ကျေးဇူးတင်တယ်မဟောဒရာကိုအနိုးဆိုရင်သူဟာအသက်ခံရမယ့်သဘောဖြစ်သွားတယ်အဲ့ဒါလို့ပြဿနာတစ်ခုကိုဒီလိုဖြေရှင်းလိုက်တဲ့အခါမှာဘုရင်ကြီးကလည်းပဲကျေးဇူးတင်သွားတယ်အကယ်၍မဟောဒရာသာမရှိဘူးဆိုလို့ရှိရင်သူ့မှာမိဖုရားတူဆုံးရှုံးသွားနိုင်တယ်တေနကလို့ဆိုလို့ရှိရင်ဒီမိဖုရားကိုသူတေရန်ပေးမိမှာပေါ့ခုမဟောဒရာရဲ့ကျေးဇူးကြောင့်ဒီမိဖုရားကိုသူမဆုံးရှုံးတာဖြစ်တယ်ဆိုပြီးတော့ကျေနပ်ပြီးတော့စုငွေတသိန်းဘုရင်ကြီးကဆုချတယ်ကက်ရှ်တောင်းပေးတာနော်စုငွေတသိန်းတခါလည်းပေးတယ်ဆောင်ပေးတာအဲ့တော့ဥဒ္ဓမရဒေဝီကလည်းပဲမောဒရာကယ်ပြီလို့သူအသက်ရှင်ရတယ်ဆိုပြီးတော့ဘုရင်ကြီးစုကိုခွင့်တောင်းတယ်မောဒရာကိုသူမောင်လေးအဖြစ်မွေးစားပြရစေသူ့ကြောင့်အသက်ရှင်ရတော့မောဒရာကိုမောင်လေးဖြစ်မွေးပြရမွေးစားဘုရင်ကြီးကလည်းခွင့်ပေးလိုက်တယ်နောက်ဆုံးမှစားစရာတောက်စရာတွေတွေ့တဲ့အခါမှာမောဒရာစီသူပို့ခြင်းနဲ့ဆိုရင်အချိန်ရှိသည်ဖြစ်စေအချိန်မရှိသည်ဖြစ်စေပို့ခွင့်ဘုရင်နန်းတော်ဆိုတာအချိန်နဲ့အချိန်တကားပိတ်ထားတယ်ပါရှိတယ်အဲ့ဒီလိုအခါမျိုးမှာစားစရာတောက်စရာကိုမောဒရာအိမ်ကိုပုတ်ပေးခွင့်ဆိုတဲ့အခွင့်အရေးကိုပါတောင်းဆိုလိုက်တော့ဥဒ္ဓမရဒေဝီဟာဒီအခွင့်အလမ်းကိုလည်းပဲရရှိထားတော့မောင်နှမအဖြစ်သူဟာမွေးစားခြင်းကိုခံရတယ်တဲ့